ကျွန်တော်တို့ရုပ်ရှင်ညာပါမယ်ရှင်။ကျွန်တော်တို့ရုပ်ရှင်ညာရှင်ရုပ်ရှင်နုပညာရှင်အတတ်ပညာရှင်များနဲ့ဧည့်သည်တော်များရှင်။2019ခုနှစ်အတွက်မြန်မာရုပ်ရှင်ထူးခြားစုစီစစ်အကဲဖြတ်ဖွဲ့ကရွေးချယ်ခဲ့သောရုပ်ရှင်အနုပညာစုတစ်စုဖြစ်တဲ့အမျိုးသမီးရုပ်ရှင်ဇက်ပိုစုကိုကြေညာပါမယ်ရှင်။ ခုနှစ်အတွက်အမျိုးသမီးရုပ်ရှင်ဇက်ပိုစုရှင်ကိုကြေညာပေးရန်အတွက်အကယ်ဒမီ၅ဆုရှင်အကယ်ဒမီဒေါ်မြင့်မြင့်ခင်အားစင်မြင့်ထက်သို့လေးစားစွာဖိတ်ခေါ်အပ်ပါတယ်ရှင်။ အကောင်းဆုံးအမျိုးသမီးဇက်ပိုပိုင်ချိုသု အပြည့်တဲ့ပေါတော်များတရဲမှာဘလူးမနဲ့မင်းမပြိုရုပ်ရှင်စာကားထဲမှာစာရေးဆရာမရွှေရုပ်သွင်းဖြင့်ပိုင်ဖြိုးသူကတရုတ်ဆောင်ခဲ့ရပါတယ်ကြီးညိုမိုးဆက်ချုံနဲ့ခေါင်ပွင့်တို့ရဲ့သုံးပွင့်ဆိုင်အချစ်ဇာလမ်းမှာစာရေးဆရာမရွှေရုပ်သွင်းဟာအလဲပုံးတိုင်းတစ်ဖွဲအဲ့ဒီသုံးပွင့်ဆိုင်အချစ်ရဲ့မှန်ကန်မှုအတွေ့ရုံးက ¿Vale?
လဲမိဘမတို့သားမျိုးစိတ်နှောင်ရှက်ပေးရတာလဲချီလေးမိုးဆက်ချူမင်းချီမပေးတော့ဘူးလားจีนโหล่ะถ้าซูชิงก็ขังป่วนหว่าบ่ติเปจ๋าบ่อะแหละมีอ่ะขังป่วนล่ะไม่ติอีเลยเปล่าจ้ะมีเยถ่ายวุฒิยาสึกกู้หินมานี่มึนเฉินโหล่ะมึนมาบ่ผิดโหล่เลยซอรอโมเสสฉู่เนี่ยจีนุ๊ยแหบัวเด้อชิงอ่ะตะเตียหลูเพิ่นเนี่ยปาวินปัดตักแค่เด้ซอไอ้เฉ็ดกูจม้าหม่ำกันสิจ้ะတော်ချင်မိုးသားပေါ်မှာရှင်မတရားလုပ်ခဲ့တာရောကံကြမ္မာတိုင်လက်ပိုက်ကြည့်နေမယ်လို့ရှင်ထင်လိုက်တာအဲ့ဒါဆိုတော့ရှင်တိုင်မှားသွားပြီနှစ်ထောင်ဆယ်ခုနှစ်ခုနှစ်အတွဲမြမရုပ်ရှင်ထူးကျွန်စုအမျိုးသမီးရုပ်ရှင်ဇာတ်ပုစုရှင်ပိုင်ဖြိုးသူအားထူးကျွန်စုလက်ခံရယူပေးပါရနှင့်ဖွင့်ပေါက်ကျင်းညာပေးသူအကယ်ဒမီ၅ဆုရှင်ဒေါ်မင်းမြင့်ခင်ကစုချင်းမြင့်ပေးနိုင်ရန်လေးစားစွာပန်ကြားပါရခင်ဗျာနှစ်ထောင်၁၉ခုနှစ်အတွဲအမျိုးသမီးရုပ်ရှင်ဇက်ဘုတ်ဆုရှင်အားကျင်းညာ၍စုချင်းမြင့်ပေးပါသောအကယ်ဒမီ၅ဆုရှင်အကယ်ဒမီဒေါ်မင်းမြင့်ခင်အားအထူးပဲကျေးဇူးတင်ရှိပါတယ်ရှင်အကောင်းဆုံးအမျိုးသမီးဇက်ဘုဆုရရှိတဲ့အကယ်ဒမီပိုင်ဖြိုးသူကကျေးဇူးတင်စကားပြောကြားပေးပါရန်ပန်ကြားပါတယ်ပထမဆုံးသူစိတ်အရန်လှုပ်ရှားနေတဲ့အတွက်စကားမပါဝါလို့ရှင်ဟိုကြိုးပြီးတောင်းပန်ပါတယ်ပြီးတော့အကယ်ဒမီစကားဟိုကျေးဇူးတင်စကားပြောတဲ့အချိန်မှာလည်းကြံခဲ့တဲ့လူရှင်သူကြိုးပြီးတောင်းပန်ပါတယ်ရှင်ပထမဆုံးသူဟိုကျေးဇူးတင်ချင်တာကတော့သူမမေမမေနဲ့ဖေဖေပါအပြောသူညီမလေးရောပေါ့နော်အမြင်နောက်ကနေသူ့ကိုလိုက်ပတ်မိုးပေးလို့ပြီးတော့သူ့ကိုအခုလိုစုချင်းမြင့်မို့ရွေးချယ်ပေးခဲ့ကြတယ်ညီမရုပ်ရှင်အကယ်ဒမီအကဲပြက်အဖွဲ့ဝင်နေနဲ့အဖွဲ့ကဲပြက်အဖွဲ့ဥက္ကဋ္ဌကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်ပြီးတော့ဒီအခုဟို3 girls ရုပ်ရှင်ရိုက်ဖို့အတွက်သူ့ဒီရွှေရုပ်သွင် character နေရာမှာရွေးချယ်ပေးခဲ့တယ်ကိုဝိုင်းဒါရိုက်တာကိုဝိုင်းနဲ့တကွတဝဲရုပ်ရှင်ထုတ်လုပ်ရေးကိုလည်းကျေးဇူးအများကြီးတင်ပါတယ်ဟိုကွဟိုရှူတင်မှာကိုဝိုင်းကအမြဲတမ်းသူလိုချင်တဲ့ item မရမချင်းစိတ်ရှိရှိနဲ့တင်ပေးခဲ့တဲ့အတွက်ကိုဝိုင်းကိုကျေးဇူးအများကြီးတင်ပါတယ်ပြီးတော့သူဒီ3 girls ရိုက်နေတဲ့အချိန်အတွင်းမှာအတူတူလှုပ်ဖို့အခိုင်အမာတွေဖြစ်တဲ့မတ်ဖွေဤချောပြီးတော့အလင်းအောင်တို့ကိုလည်းကျေးဇူးတင်ပါတယ်။နောက်ကင်မရာမန်တွေဖြစ်တဲ့ဦးကျောက်ဖြူနဲ့ကိုနေဝင်းကျေးဇူးအများကြီးတင်ပါတယ်ရှင်။ပြီးတော့နောက်သူ့အနေနဲ့ကျေးဇူးတင်ချင်တာသူ့ရဲ့အနုပညာပြုခင်းဆရာတွေပါ။ဆရာတွေရွေးခဲ့လို့သူဒီလိုဇာတ်ကားတွေရိုက်ခွင့်ရပြီးဒီစုကိုပိုင်ခွင့်ရတာပါ။အဲကြောင့်မလို့အနုပညာပြုခင်းရဲ့ဆရာတွေဖြစ်တဲ့အငယ်လေးကိုပြေဒီကိုနေတိုးကိုမြင့်မြတ်ကိုခန့်ပြီးတော့ကိုဝိုင်းတို့ပေါ့နော်အားလုံးကျေးဇူးအများကြီးတင်ပါတယ်ရှင်ကျန်တာကျေးဇူးတင်တဲ့သူအားလုံးသူကျေးဇူးတင်ပါတယ်ရှင်ဟိုကြံခဲ့တဲ့လူကြံခဲ့တာရှိရင်လည်းသူ့ကိုခွင့်လွှတ်ပေးကြပါနော်ကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူးတင်စကားပြောကြားပေးပါတော့အကောင်းဆုံးအမျိုးသမီးရုပ်ရှင်ဇက်ဖို့ဆုရှင်အကယ်ဒမီပိုင်ဖြိုးသူအားအထူးပဲကျေးဇူးတင်ရှိပါတယ်ရှင်